ဆောက်လုပ်ဆဲဆက်သွယ်ရေးဘုံတာဝါတိုင်းဖြတ်သိမ်းပေးရေးအတွက်ကိုပထမမြို့ကရင်စုကြေးရွာကဒေသခံတရားကြော်ခန်းကလေးမိုင်ကလမ်းလျှောက်ပြီးဆန္ဒဖော်ထုတ်ခဲ့ကြပါတယ်ကိုမင်းညိုကပြပထားတာပါခင်ဗျာ ဘဂိုးရိုင်းနောက်ပိုင်းပြေခရိုင်ဗရောင်းမြို့နယ်ကရင်စုကြေးရွာမှာဖုန်းတိုင်းစိုက်ထူနေတာကိုဒေသခံတွေကဝိုင်းဝီးကန့်ကွက်နေတဲ့ကြားကဆက်လက်တိစောက်နေတာကြောင့်ဒေသခံအင်အားတရာကျော်ကဗရောင်းတောင်ကုန်းလမ်းနဲ့ပေါ်ရမူဖျားလမ်းတောင်ကနေဖောင်တော်ဦးဖျားဒီဆန္ဒပြကန့်ကွက်ခဲ့တာပါအဲကျွန်တော်တို့ရွာမှာပေါ့ဘုန်းတာဝါတိုင်းခုထောင်းနေတာအများကြီးလူတွေကတူညီမှုရယူခြင်းတွေပါတယ်မရှိဘ
ြစ်မဲ့အတွက်ဆန္ဒပြခြင်းဖြစ်တယ်ဒီကလေးတငယ်လေးတွေရိုးရက်ပြောင်းသွားဖို့မရှိလားလို့နောက်ပြီးအသက်ကြီးတဲ့လူတွေတတိယလူတွေရောဂါဝေဒနာလက္ခဏာမပြဘဲနဲ့တေးဆုံးသွားတာမျိုးလို့မအောင်နောက်ကင်စားလို့တိုင်ကင်စားလို့ကင်စားရောဂါမျိုးလို့ဖြစ်နိုင်တယ်ပေါ့အဲ့ဒါအကြောင်းတားကိုတားမှဖြစ်မှာပါကျွန်တော်တို့ဒီလာပါလိုက်ဟိုမြန်မြန်ဖက်သိမ်းပေးစစ်ကြတယ်ဘာလို့လဲဆိုကျမရဲ့နဲ့မြင်ချင်းမို့အဓိကပြောရရင်ကျွန်တော်တို့ရွာသူရွာသားတွေကလှုပ်လက်စားများတယ်အကယ်၍ဒီပေးတဲ့ဆိုးကျိုးတွေကအများများတယ်လို့သိရတယ်အဲ့ဒီအတွက်ကျမရဲ့တစုံတရာဖြစ်လာခဲ့ရင်ကုဘတော်ရှင်နေမဖြစ်နိုင်ဘူးအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ကန့်ကွက်ရတယ်ဆန္ဒပြသူတွေကဆက်သွယ်ဖုန်းတာဝါတိုင်းဖက်သိမ်းပေးရေးတက်ဆိုင်ရာလူကြီးများမှတားမြစ်အရေးယူဆောင်ရွက်ပေးရေးအများသဘောမတူတဲ့တာဝါတိုင်းဖက်သိမ်းပေးရေးပြည်သူ့ကျန်းမာရေးထိခိုက်စေမဲ့အရေးအလိုမရှိစတဲ့ V9 ပိုစတာဆိုင်ဖို့တွေကင်ဆောင်ကကြွေးကြော်တောင်းဆိုခဲ့ပါတယ်ကြောက်တာဒီကျန်းမာရေးအတွက်တော်တော်ဆိုးဆိုးဖြစ်တဲ့အတွက်ကြောက်တာနောက်ပြီးတော့ကျွန်တော်တို့ရေဒီကျွန်တော်အုပ်စုတင်မှာအုပ်စုတင်မှာခရီးရွာမှာအဲ့တာဝါတိုင်းလုပ်တယ်လုပ်တော့ခရီးရွာသားတွေကအဲ့လိုပဲကျွန်တော်တို့တိုင်းသားတွေနဲ့လုပ်လိုက်တော့လူနဲ့လာတာပါချက်ချင်းတာပြီဆက်ချင်းပြတ်သွားတယ်အခုကျွန်တော်တို့ရွာမှာတိုင်းထားပြီးတော့ဒီနေ့ထိပြတ်သိမ်းနိုင်တယ်မရှိဘူးဘာမှလုံပေးတဲ့အတွက်ကျွန်တော်တို့ဆန္ဒပြအဲ့ဒီတာဝါတိုင်းကိုဇန်နဝါရီလ9ရက်နေ့ကတရက်လိန်အုပ်စုအုပ်ချုပ်ရေးမှူးရဲ့ခွင့်ပြုချက်နဲ့သူ့အကိုတော်သူရဲ့နေအိမ်ခြံဝန်းထဲမှာစောက်လုပ်နေတာဖြစ်ပြီးဇန်နဝါရီလ12ရက်နေ့မှာဒေသခံ39ယောက်ကလက်မှတ်ရေးထိုးကာကန့်ကွက်တိုင်ကြားခဲ့က28ရက်နေ့ကခိတ္တရက်တန့်ထားခဲ့ပါတယ်ဖေဖော်ဝါရီလ1ရက်နေ့မှာတော့နိုင်ငံတော်သမ္မတအပေါ်ဝင်ဌာနဆိုင်ရာ18ခုကိုထပ်မံတိုင်ကြားစာပေးပို့ခဲ့ပြီးအခုလိုဆန္ဒထပ်ပြကြတာပါကျွန်တော်မင်းညိုပါခင်ဗျာ